ငါ့ကိုအချိန်ချင်းတက်လဲငါတည်ရဲပါလေအေးဟင်းရတည်ရမယ်မင်းဒီသားလေးကိုမင်းတည်ရမယ်မလားမလားပါနေဖဲဆဲခင်ဗျာမလားပါနေမလားပါနေကျွန်တော်ဘာလဲလဲတည်ရဲလားခင်ဗျာတာကျွန်တော်မအောင်ဖြစ်စည်းလားဟင်ကျွန်တော်အရှက်ဒီမှာကျွန်တော်တော်တမ်းပဲကြောက်ဆက်လန်းကောင်းကောင်းတွေကိုအစဉ်အမြဲကြည့်ရှုနိုင်ဖို့အတွက်ကျွန်တော်တို့ရဲ့ MK Entertainment YouTube Channel တွေကို subscribe လုပ်ထားပေးကြပါခင်ဗျာဒီမှာတည်တော့ပေးပြီအချို့တောင်းလို့မလာတမီးလေးရယ်ကိုလေတမီးမကျင်နိုင်မပေါင်းသိခိုင်းပါဘူးဒီလိုလည်းမတိုက်တော့ပါဘူးတမီးရယ်ဒါပေမဲ့တော်တမီးရယ်တနာငယ်ညာတော့အဖြစ်တမီးရယ်ဘာလဲအမေကိုယုံသိပေးပါတမီးရယ်နော်မသိပေးနိုင်ဘူးတတ်ချင်မှတော့ပကားကုန်မယ်怎麼了呀怎麼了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 你看看啥呢你看我的不是把你问啥呗呢你哪里吧马斯马斯真的吗马斯马斯လဲစားတဲ့ပြောလိုက်မယ်နော်တင်းနေရစားပြီဒီမောင်သားမင်းညတီရောမနေဘူးတီရောမနေဘူးမနေရဘူးမလေးကိုကျော်တို့နေကုန်ပါပြီတော့ဒါကုန်ဝင်ရှိတာတမီးရကုန်ဝင်ရှိတာပိုပြီးကျင်းတယ်ရောအရှက်လက်တဲ့တောင်းလေးခေါ်ပြလိုက်မယ်။နားသမီးနော်။ပြမနေနဲ့တော့မေ။တေချာလေးဆိုတော့တခါလေးကဖြတ်ခိုင်းလိုက်တော့။သမီးဒီလိုရမှာလေတော့မမွေးနိုင်ဘူးမေ။မပြောပါဘူးသမီးမပြောပါဘူး။ဒီလိုလို့မျိုးကလေအင်မတန်မှအကုသို့ကြီးတာ။ပြီးတော့လေ။သမီးဝမ်းလေးရရင်တွေ့ရ။သမီးသမီးလည်းပါနေတာပဲ။နောင်ဘွားမှာဘလို့ပဲခံရခံရမေ။သမီးဒီဘွားမှာတော့တစ်ချက်ကနေတစ်ချက်အကွက်မခံနိုင်တော့ဘူးမေ။သမီးအမေစကားကိုနားထောင်ပါသမီးရေ။နော်သမီးနော်။သမီးဒီကလေးကိုမွေးကိုမွေးရမယ်ဒီကလေးကြည်ပြင်းလာတဲ့အထိအမေတို့စောက်ရှောင်အမေဒီကလေးကမွေးလိုက်ရုံနဲ့ပြီးရောလားသမီးတို့ကဒီကလေးကိုကြည်ပြင်းလာအောင်သမီးတို့စောက်ရှောက်အောင်မယ်အဲ့ဒီအလုပ်ကနည်းလားအမေရဲ့သမီးအဲ့လိုစကားပြောလာတယ်ဆိုရင်သမီးမှလည်းမိခင်စိတ်ရှိလို့ပဲသမီးအမေဆိုရင်လေသမီးတို့အဖေမရှိတဲ့နောက်ပိုင်းသမီးတို့မောင်နှမနဲ့ရကိုဒီရွယ်ထိကျွေးမွေးပြုစုစောက်ရှောက်လာခဲ့တာအဲ့ဒီမိခင်စိတ်ကြောင့်ပဲသမီးတရဝါးလေးတော်မလေးကိုရင်သည်မဖြစ်ကြအောင်သမီးသမီးလည်းသမီးရင်သူမဖြစ်စီရအောင်မွေးကိုမွေးရမယ်သမီးသမီးမွေးရမယ်နော်အောင်တို့ကြားလာပြီအင်္ဂရောရောက်ခဲ့ပြီဒီရောက်ခဲ့ပြီမိမိတို့မရှိဘူးဘယ်ပြောင်းသွားလဲမသိဘူးဦးလေးပြောင်းခိုင်းလိုက်တာလားဦးပြောင်းခိုင်းတယ်မဟုတ်ပါဘူးမောင်ထွန်းရွာထွက်သွားတဲ့နေ့မှာပဲဦးရဲ့နွားနဲ့ယာရီကိုလာအပ်သွားတယ်အင်္ဂူပြန်အပ်သွားတာမကြသေးဘူးမိမိတို့ဘယ်ပြောင်းသွားဥပြောမသွားဘူးလားဥတော့ပြောမသွားပါဘူးဒါမဲ့ဘယ်ပြောင်းသွားလဲဆိုတာဥသိပါတယ်ညငန်းရောဥနေနေကတော့သူတို့မပြောင်းစီခြင်းပါဘူး
มันเปียงมาแน่เลยเปียงไปไม่ใช่เลยเปียงตัวอะไรแค่กางๆมามองดูมองดูอุจจุบิตะคู่รอเปียงไล่ขึ้นมาองค์ท้วนจะจ้างมาปิดดูอติผิดดูอ๋ออู้ผิดตัวพี่ได้เกษตรเลยอ่ะมิมิเนี่ยอติกันอ้าวเนี่ยอย่างผิดแก่อ่ะเออดาวเปลี่ยนพี่แล้วกูก็เปลี่ยนต้งเปลี่ยนไล่อติตะกาเปลี่ยนผิดตันเตียปาตัวเลย อะไรไม่รู้ผมเจอเลยมั้ยนี่มาเลยนี่มาเลยกูเปลี่ยนอะไรไปเลยนี่มาเลยนี่มาเลยเฮ้ยด้วยย้อนน่ะ กูเปลี่ยนแล้วส่วนญาติมาเลยบาเฮ็ดอยู่ไอ้มายองซ่ามึงเหรอเนาะญาติมาเลยญาติมาเลยกูนอกกูญาติรู้ผิดกูไม่มามาตัวหรอกเนาะมึงกูเนี่ยญาติเมียเมียอีเนี่ยมาอเมอเมอีเนี่ยมาตั้งแต่ลาวีเมียตั้งแต่ลาวีเมีย อเมริกาอะไรอเมริกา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 อเ
你们俩应当站里边了。把路搞快啊！你把路搞快啊！你给俺那个来走。咋没事？老板娘没有大美女，一样都还要开。等我再看看下回啥倒霉事嘛。你看看这个，没你妈好说他多黑工。你看，你做哪个来了？你别搞错了嘞！哎，搞不出来你讲啊，哪边？有吗？讨厌吗？有不？可以吗？这？浪费你说话了嘞！你讲我赞美，你讲我赞美。哦，你也把那个刘小娃给你养母养了，我觉得，哎，把那个我，阿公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 ，别乱来，别乱来，别乱来，你妈怕你妈不喜欢我耶！阿哥，你路要好，真的得嘛，真的落落来呢。没那么这样的，你先干的，你先干的呀！我为这两天了，我偏偏要进厂的，那到底给了我们怎样了吧，阿哥耶？我来打耶，还没弥留嘞，我那路没弥留，怎么路落来了又少？没少少少给了吧，打耶？阿姑，你看他，他拿了地瓜棒干啥呢呀？哎呀，阿姑，都拿玻璃的在前面那打呀，在前面呢。哎，金龙江，哎呀，金龙江，金龙不行了，不能别家了。哎，金龙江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 。
ဘာဘာလုပ်နေတာလဲသာသူနဲ့မင်းမြင်မှာဘာကြီးသာသူနဲ့ကြားလိုက်ဘာကုန်းလို့လဲအေးငါသာသူနဲ့ကြားပြီငါကခေါ်ရတော့မှာငါမကြားခင်မှာငါခေါ်ရတော့မှာဘာဘာခေါ်မှာလဲခွေးရခေါ်မှာခွေးရခွေးရခွေးရဘာလို့ကဲလို့လားအေးခွေးရငါ့ကိုကဲလို့နေမကောက်ဘူးမင်းကိုရောမင်းမေရောကဲလို့ငါတို့အပြင်းမထွက်ရတာနော်အေးခွေးရငါပင်တင်အောင်ခေါက်မှာဆရာတော်ပြောတယ်သူများတက်ဖို့တဲ့ငဲကြည့်လိမ့်မယ်ဩညက်ကဲဟဲ့ညက်ကဲနေတော့တော့ခွေးကြာရင်ငါဒီကမထားရခေါက်မှာဆက်ကောလာလာလာကံငါးပါးထဲမှာကာမေတုမိစ္ဆာစာရကံဆိုတာအဆိုးဆုံးပေါ့အလိုတူချင်းအင်ညာပြင်းမာတာတော့ဘယ်မှာလူတော်တူတူလဲခုလိုအလိုမတူဘဲနဲ့ဖြစ်တဲ့ကိစ္စကြတော့ပြောရတာသတိအောင်တီးရင်မခင်ဘူးတော့အားနာပါပြောပါရှင်ဟုတ်တာမှန်တာပြောတာပဲကျမလည်းထင်တော့မထင်မိခဲ့ဘူးရှင်။ကျမသားဟာလူကောင်းမဟုတ်မှတိခဲ့ပေမဲ့အခုလိုလူယုံမတယောက်ဖြစ်နိုင်မယ်လို့ဖေတော်ကမှကျမမထင်မိခဲ့မထင်မိခဲ့ဘူးရှင်။အဓိကတရားခံရတော့အရက်သေးစားပဲ။ဒီလောက်ရမှုနေမှာတော့ဆင်ញင်တုံတရားဆိုတာလည်းဘယ်ရှိနိုင်တော့မှာရောဗျာ။အရက်ကြောင့်ကြီးပဲမဟုတ်ပါဘူးဗျာ။ကိုအောင်ထုံးအညိုးမပြေလို့လက်ပံသားဓာတ်နဲ့ကြိုင်ခေါ်တာခုတော့ကောင်းရောထောင်လဲကြဘောကလဲပြက်ကျုပ်တူအရင်ခောက်ခောက်ကအဲ့လိုလုတ်သွားတာကျုပ်မှနေရင်ထိုင်နေမျက်နှာကူးနေရတယ်ဗျကျမလည်းဘာထူးလို့လဲလို့အခုမနေအိပ်ရဲလဲနေတာတော့တင်းလေးပါလေးသွားမေးချင်တာတော့မမေးရဘူးကို့မြင်ပြီးတော့သူရောတာပို့တိုးသွားမှာဆိုလို့ဟာမသွားတာကောင်းပါတယ်ဗျာအခုအောင်တော့ပြန်ရောက်နေဆိုဓာတ်ရပြီပြန်အန်တချေးရေးနေဆိုလားပဲကဲကိုဘတို့ကြီးအဲ့ဒီရန်ညိုးလေးကိုလေပြည်ရပြည်ရောင်းလေးတော့နည်းနည်းကြံစမ်းပါဦးဗျာကျုံမှာဒီလိုကိစ္စမျိုးအတွက်ပြောစရာနှစ်သိမ့်ပြစကားရှာမတွေ့ဘူးဗျာဟမ်ဒီခံမှုခွင့်လွတ်ဖို့နော်အာဃာတမထားဖို့မေ့ပြလိုက်ဖို့ဘယ်လိုစကားမျိုးကိုတုံပြီးကျုပ်ပြောအောင်ဟမ်ကျုပ်တယ်ဘုရားနော်ဘယ်သူမှလည်းဒီစကားမျိုးပြောရမှာမဟုတ်သူတွင်းနေတဲ့ဓာတ်အောက်မှာကိုယ်ဆက်ပါမတော်ရင်ကန့်ကောင်းတခုတော့ရှိတာပေါ့လေညိုမောင်ပြန်ထွက်လာမဲ့အချိန်ကအများကြီးလိုပါသေးတယ်အဲ့ဒီအချိန်နေရတာပဲမောင်အောင်ထွန်းရဲ့ဒေါသတွေပိုက်စားသွားနိုင်ပါဘူးသူတော့ဒီကံမူတရားကကောင်းဆုံးပဲပေါ့ကွာကို့တွေ့ရတဲ့သားတွေပေါ့လားအဲကြောင့်ဟာဦးလေးဟိုမှာညောညောဟင်ဟာညောညောမင်းထားလို့လာပြီလာလာလာဘုန်းနေပါလေကျုပ်မနေ့ကပဲထောင်းအားလွတ်လာတာရွာတော့မရောက်သေးဘူးဒီအကြောင်းသိချင်လို့ကျုပ်ဒီကိုဝင်လာတာပါလေဝမ်းသာလိုက်တာညောမင်းထောင်းအားလွတ်လာမတော်မင်းကိုအများနဲ့မျောနေတာကွာဟဲ့မင်းတောင်းကွာဟဲ့မတော်တော့ဒီထီရဲ့ကြောင့်ငါဘုရားပြစ်ခဲ့ရတယ်အဲ့တော့မှငါထတ်တောင်းလို့ဆိုငါဘုရားစိုးဖို့ပဲရှိပါတယ်မင်းရဲ့မိရတော့မမချရပါဘူးမင်းမရှိတဲ့နောက်ပိုင်းမှာဘုရားတို့တို့ကလည်းပြစ်မထားဘူးဆောင်းလျှောက်ပါဟုတ်ကဲ့ပါတယ်အမေနေကောင်းနေကြလို့ကျုံဝမ်းသာပါတယ်လားဟောဒါနဲ့ပါတယ်ညခင်ညခင်ကတော့ကံမကောင်းရှာဘူးကွာဘုသူဒီမှာမနေတော့ဘူးညောင်ငံကိုပြောင်းသွားတယ်နောက်ပြီးတော့မင်းနဲ့ရတဲ့ကလေးလဲသူ့မှာရှိနေပြီဗျာ
ကျုံနေရတယ်ကလေးဟုတ်တယ်ယောက်ျားလေးအခုဆိုရင်6နှစ်9နှစ်လောက်တော့ရှိနေပြီဒါလေမြတ်ကကဘာတွေတားလေးတယောက်မွေးထားပေးတာကိုမင်းတို့မင်းတို့ကတခုတစ်ထင်ပေးပြရစီအောင်ထွန်းပြန်ရောက်你能打不住你也变老少骗来的梦圆不如天才能没消灭这些就对我好棒就如来我也没三月六小木松下的了吧他们我跟你看嘛就那家的大力心里面说就打了就退进来呀。嗯。我的老娘给了大米了东西要把对面。我面打了我先比我的。谁要都给你拉大米你给他们。你那我把这个比我拉在哪里有吗这带路。你几路高我没了。ခွေးလုံးလုံးဖြည့်ပြီးတော့ခေါင်းမပုံဝန်းတဲ့ဘုရားကိုရောက်ခဲ့ပြီးပြီ။ကျုပ်ဘာကြီးကိုလာကြတော့တာပါ။အခုချိန်မှာနောင်တရပါပြီဆိုတဲ့စကားတခွန်းနဲ့ကျုပ်ကိုခွင်းလို့ကျုပ်မပြောရတော့ပါဘူး။ကျုပ်ဒီပါမှလည်းမနေတော့ပါဘူး။အမေနဲ့တူတခြားတနေရာမှာအခြေချလောက်ကန်စားတော့မယ်လို့ကျုပ်ဆုံးဖြတ်ထားတယ်။ကောင်းဆုံးပေါ့။ကျော်နဲ့ဟောငါနဲ့ဟောဝေးနိုင်တော့ဝေးဝေးပါနေဟုတ်ကဲ့ပါဘိုင်ကျုပ်ဘဝကိုပြည်ပုံကားချလို့ရမယ့်နေရာမှာတသက်လုံးစက်မြုပ်ပြီးနေသွားတော့မှာပါမင်းစကားကိုယုံနာမယုံနာထားမင်းပါလို့ကြည့်နေပြီကျုပ်ဘာမှမလုပ်ချင်ပါဘူးတောင်ရလှုပ်ရှားမယ်ဆိုရင်အ ਨੇ ဆုံးတော့တရှင်းတော့လို့မှာပေါ့ကွာမလို့ပါဘူးပါကြီးပါကြီးပါကြီးကျုပ်ကိုကူညီနိုင်မယ်ဆိုရင်ကျုပ်ကူညီတစ်ခုတော့တောင်းနေတယ်ပါကြီးကျုပ်သားလေးနဲ့တွေ့ချင်တယ်မအဲ့ဒီမိသားစုမျက်နှာမပြရဲကြာပါတခါတလေတတိယလာအလိုလိုရှက်နေပြီအဲ့တော့အဟောင်းတွေအစ်မဖြစ်အောင်မေ့ပြလိုက်တာကောဒါနောက်ကနေလိုက်စုနော်တကလားတကလားဝိထဝိထဒုက္ခဒုက္ခနိစ္စရဏနိစ္စရဏနိဗ္ဗာန်တနိဗ္ဗာန်တသစ္ဆိကရဏထာယသစ္ဆိကရဏထာယဣမံဣမံကတဝံကတဝံဒေဟိရောဒေဟိရောပပစီထပပစီထမံပန်းတိမံပန်းတိအနုကမံအနုကမံဥပဒါယဥပဒါယဒါမှတ်မိရနော်你妈！娘家，娘家，你妈子干你要不要叫你爸？妈子干嘛不要的？你面上来俺们记性。妈没别的，俺们就想看看呀，姑娘。娘家，你妈我进来接别吧啦。爸，接别呀没？好了，你苦看了伢的蛋，你俺爸妈小马道路看了伢的蛋。妈都给接下将爸妈们去。你们进来无所谓，把我接走了吧。妈过来给他，打你的对象。爸打嘞，你莫老嫌弃掉的，看你当好不？娘个，妈工资比我高，你妈
ไอ้คนนี้ตะคู่เอาไปป่ะตอนนี้มาตุ้ยจิมิตรตาหมอกหลุเปียวบิบิยักแกมึงไล่มาไม่ได้ไปผิดล่ะจ้ะแหละนะว่าผิดอ่ะมาแล้วเมยพอปยัตนากองท้าหลุดล่ะพี่ดิฮะอยู่กองท้าหลุดล่ะพี่ล่ะท้าหลุดน่ะไม่กล้าพี่ตะมี้ออกมาสกาลาပြောเลยฮะตัวบ่รู้ล่ะပြောอ่ะแหละต้านเนี่ยตุ้ยจินรู้แหละพี่ฮะเอปยัตนาก็ซะพี่ปยัตนาก็ซะดีเจ้านี่โหนี่กูก็ตีตัวพี่မသိသေးလို့နေမှာပေါ့အမေရဲ့အကိုသာတင့်မိုးမိလာမှာဟာဖေရဖေရသမီးအတွက်အပူငင်းသွားပြန်တော့လေသားအတွက်ပူသွားပြန်ပြီအကိုသာတင့်ဒင်းကိုတတ်အဲ့ဒါကြောင့်လို့အမေပူရတာပေါ့သမီးရဲ့သူ့ကိုရန်ညှို့ပြီးသူ့ညမကိုစော်ကားတော့လေသူ့ဘယ်ခွန့်နိုင်ပါ့မလဲအမေတမီးတို့ဘာလုပ်ကြလဲမမေတက်နိုင်တာတခုပဲရှိရဲ့တမီးအမေတို့လေဖခင်မသစ္စာဆိုကြတာရှင်ဖခင်တပည့်တော်မဘဝတခြားလို့ตาနဲ့သမီးပေါ့မိဘတို့ဘုရားနဲ့ထင်းထင်းဆောက်ဆောက်ခဲ့ပါသည်ဤမှန်သောတစ္ဆာစကားကြောင့်တပည့်တော်မတို့မိသားစုတကွဲတပြားမဖြစ်ပါစေနဲ့ဖေဟာရှင်ဖေဟာကဲတော်မူပါဖေဟာตาအဖေကတားရဲ့ဖေပါတားရဲ့ကျွန်တော်ကကျွန်တော်ဒီမှာဖေမယူလို့ပြောထားတယ်မဟုတ်ပါဘူးတားရဲ့တားမှာပြီးရှိပါတယ်တားမကြီးအဖေကိုစိတ်ဆိုးနေလို့ဖေမယူလို့ပြောတာပါတားပါတားဒီမှာပြီးရှိပါတယ်အဖေကတားရဲ့ဖေလေးတားရဲ့ဘုညုံမရှင်ကျမတော်မထိနဲ့တားဒီရောလားဒီဘောင်ရခဲ့ရှင်ဘာမှပြောမင်းလဲညငါဒီလားလို့ပြောနေလာနေကြို့ရခဲ့ငါရှင်းပြပြစီဘာငါတားလေးကိုငါအများကြည့်ချင်လာခဲ့တာပါမင်းခဲ့တာရှင်းလို့ဒီရုပ်မှာပြန်ပူလောင်ရနေမကောင်မီးလောင်လိုက်ပါသူလေးတက်ပြစ်ပေါ့ကောင်ရှင်းရုပ်မှာလေလို့ကျမဘဝတူလို့အရှက်တော့ွယ်ကျိုးနဲ့ဖြစ်ခဲ့တာအဲ့လိုဒီတယောက်ကရှင်းရင်မြတ်ပူရင်းလို့ပဲကျမကလည်းရှင့်ကိုပေးတွေ့နေရပါဘူး။ဟာလေ။ရှင့်စော်ကားပြင်ထပ်စော်ကားကြည့်တယ်ဟမ်။မဟုတ်ပါဘူးမြတ်ခဲ။နေတက်ချင်နေစင်းနေ။အဟိုတက်ပြလိုက်ပါ။နေတက်လို့တည်သွားတာမှငါဘဝရေးရေးပါဦးမြတ်ခဲ။ရှင့်လိုလူမျိုးတယောက်ပဲ။ကျမလက်တန်တာခံပြီးဘာမှတတ်နေစရာအကြောင်းမရှိဘူး။ကျမဘဝရှင့်လက်နဲ့တည်ခဲ့ရတယ်။ရှင့်ကိုလည်းကျမချိန်ရတတ်အောင်ကျင်းနေပါမြတ်ခဲ့။ဟာကျင်းနေပါလေ။ငင်တော့အကျင်ရင်တက်လဲငါတည်ရဲပါလေ။အေးဟေးရ။တည်ရမယ်နင်။ဒီကြားနဲ့မင်းတည်ရမယ်။မလားမလားပါနေ။ဟေးဆက်ကနေ။မလားပါနေ။မလားပါနေ။ကျွန်တော်ဘာနဲ့လဲတည်ရဲလား။ခင်ဗျားတော့ကျုံ့တော့မဖြစ်စင်းရတာ။ဟေးကျုံ့တော့အရှက်ဒီမှာကျုံ့တော့တော်တယ်မင်းကော။မလားပါနေမှာဟုတ်တယ်။ဘာနဲ့တော့တော့မနေအမေတရားမရှိဘူးခုတော့တတ်မယ်ဆိုရင်
别没啊，妈妈天来忙大爷。我就干了，就老大顶完，就老两顶完嘞。哎呦，老大爷，再来把他抱住耶！老大爷，奶奶，奶奶，只有几个了，带起来，奶奶了，快来，快来，快上来，快！没叫妈妈来打耶，阿公都我们大把呢。来给。你搞那偏心来搞的，你要么你帮人要点嘞。你要看都对方所有的表达模糊不？有的要看都要被我站你的面目，他那面上嘛都露表你了。那面为我都不嘛不露偏表嘞，都要被我站在路啊。都把伊妈拉锁了，地歪哟！阿元没有跟生的龙变冤呀没？你看看他脸皮，所以就表扬阿哥耶。阿哥，你看，张妈妈。阿姨，除非我们这边呢，阿姨除非得了病，不帮我们了照顾吗？没找妈妈的大爷，没找妈妈。奥内米亚哥的嘛，米米多大？米米奥内嘛，我米多奥内米的嘛，对不对？米大路过来，大路。诶，米个伢子，起码的米大条，米伢子弄嘞，我你我哪得过？大部分老的教师呢，单人呢就讲，我大部分小姐们哈，该干苗姑就呗。同学，公益大路口，大。